ရန်ကုန်မန္တလေးယထာလမ်းမိုင်းမှာရှိတဲ့ကျောက်ဆယ်မင်းစုဘူတာအကြားမှာယထာလမ်းမိုင်းဖောက်ခွဲခံရပြီးယထာတန်လမ်းနဲ့ကွန်ကရစ်ဇလီဖားဒုံးတွေပျက်စီးခဲ့ကြောင်းနှာဆကကထုတ်ပြန်ပါတယ်။မန္တလေးတိုင်းဒေသကြီးကျောက်ဆယ်မြို့နယ်ရန်ကုန်မန္တလေးယထာလမ်းမိုင်းအတွင်းကျောက်ဆယ်မင်းစုဘူတာအကြား353မိုင်း24ဖားလုံးနဲ့354မိုင်းတဖားလုံးအကြားတရားအမှတ်938ရဲ့အဆုံအစံ P20 တန်ပေါင်းတရားနဲ့ကွန်ကရစ်တရားတွေပေါ်မှာမိုင်းပေါက်ကွဲမှုဖြစ်ပွားခဲ့တာကြောင့်တွားရောက်ဆေးဆေးခဲ့ရာတရားတွေရဲ့အရှိတ်တန်လန်းတွေနှစ်ပေကန့်စီပြတ်ထွက်နေပြီးမကွဲသေးတဲ့လက်လုံမိုင်းတစ်လုံးကိုတွေ့ရှိခဲ့တာကြောင့်မင်းစုကြောက်စဲအဆုံအစံလမ်းမိုင်းတွေကိုမနက်၈နာရီမိနစ်50အချိန်မှာခိတပိတ်ခဲ့ရာကြောင့်နာဆာကကထုတ်ပြန်ပါတယ်မိုင်းပေါက်ကွဲမှုဖြစ်စဉ်ဖြစ်ပွားရာကိုနယ်မြေဒေသတာဝန်ရှိသူတွေနယ်မြေကလုံခြုံရေးတပ်ဖွဲ့ဝင်တွေကအချိန်နဲ့တပြေးညီနယ်မြေရှင်းလင်းစစ်ဆေးတာမပေါက်ကွဲသေးတဲ့မိုင်းကိုတတ်မဲ့ပြုလုပ်ရှင်းလင်းတာတွေဆောင်ရွက်ခဲ့ပြီးမြမမီရထားဝန်ထမ်းတွေကလည်းရထားလမ်းမိုင်းကိုပြန်လည်ဖွင့်လှစ်နိုင်ရေးအတွက်ပျက်စီးသွားတဲ့ရထားလမ်းမိုင်းကိုမုံမံဆောင်ရွက်ခဲ့တာကြောင့်ကျောက်ဆယ်မင်းစုအစံလမ်းမိုင်းကိုမော်လဲ၁နာရီ၆မိနစ်နဲ့အစုံလမ်းမိုင်းကိုမော်လဲ၃နာရီမိနစ်၂၀ခန့်တို့မှပြန်လည်ဖွင့်လှစ်ပေးနိုင်ခဲ့တယ်လို့သိရပါတယ်